အားလုံးပဲမင်္ဂလာပါရှင်။ Master မြန်မာရဲ့စေရို့အကြောင်းစစ်စင်ကနေပြန်လည်ကြဆူလိုက်ပါရယ်။ဒီခါစေရို့အကြောင်းစစ်စင်မှာတော့ American သရုပ်ဆောင် Model နဲ့တိရစ္ဆာန်အခွင့်အရေးလှူရှာသူတူဖြစ်တဲ့မင်းသမီး Maggie Q နဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးချင်ပါရယ်။အရှင်ကြိုက်တဲ့သူတွေအားလုံးနဲ့ရင်းနှီးပြီးဖြစ်တဲ့မင်းသမီးတူလည်းဖြစ်ပါရယ်။ဟိုရင်ကလေးကမြန်မာပြည်သက်တွေရောကမ္ဘာအနှံ့ကပြည်သက်တွေရဲ့အားပေးချစ်ကူမှုကိုရရှိထားသူဖြစ်ပါရဲ့နော်လက်ရှိအထိလည်းပြည်သက်တွေရဲ့အားပေးချစ်ကူမှုကိုရရှိထားတဲ့ဝါရီသရုပ်ဆောင်မက်ကီကျူကြောင့်ဘာလို့ရှိမလဲဆိုတာကိုကြည့်လိုက်အောင်1989ခုနှစ်မေလ22ရက်နေ့ကအမေရိကန်ပြည်တော်စုဟာဝိုင်အီပြည်နယ်မှာမွေးဖွားခဲ့တာဖြစ်ပါတယ်အရင်မြင့်ကတော့တတရမ68မီတာရှိပါတယ်။မိခင်ဖြစ်သူကဗီယက်နမ်နိုင်ငံသူ၊ဖခင်ဖြစ်သူကအိုင်လန်နဲ့ပိုလန်နိုင်ငံသားဖြစ်ပြီးတော့မက်ကီကျူကအာရှသွင်းတော်အမေရိကန်နိုင်ငံသူတူဖြစ်ပါတယ်။အသက်18နှစ်မှာတငယ်ချင်းဖြစ်သူရဲ့အကြံပေးမှုနဲ့ထိုကျိုမှာမော်ဒယ်ဆောက်လုပ်ခဲ့ပါတယ်။ဒါပေမဲ့အောင်မြင်မှုမရရှိခဲ့ပါဘူး။အဲ့နောက်ပိုင်းမှာထိုင်ဝမ်ကိုပြောင်းရွှေ့ခဲ့ပြီးတော့မက်ကီကျူဆိုတဲ့နာမည်နဲ့အနုပညာအလုပ်ဆောက်လုပ်ခဲ့ပါတယ်။1998ခုနှစ်မှာတရုတ်ဆောင်ဖြစ်ပွဲဦးထွက်ခဲ့ပြီးတော့ House of the Dragon ဆိုတဲ့ series ကအာရှမှာအောင်မြင်မှုအများကြီးရရှိခဲ့ပါတယ်။အဲ့နောက်ပိုင်းဇာတ်ကားတွေလည်းအများကြီးရိုက်ကူးခဲ့ပါတယ်။2006ခုနှစ်မှာ Mentor Tom Cruise နဲ့အတူ Mission Impossible 3ဆိုတဲ့ဇာတ်ကားမှာပါဝင်ပြီးတော့ Hollywood မှာပွဲဦးထွက်ခဲ့ပါတယ်။2010ပြည့်နှစ်မှာထွက်ခဲ့တဲ့ Nikita ဆိုတဲ့ဇာတ်လမ်းတွဲလေးကလည်းသိကိုအောင်မြင်ခဲ့ပြီးတော့ Hollywood မှာအောင်မြင်မှုတွေအများကြီးရရှိခဲ့တာဖြစ်ပါတယ်။နေကဘပေါ် Boss of Fury Deception အပါအဝင်တခြားနာမည်ကျော်ဇာတ်ကားကောင်းတွေအများကြီးရိုက်ကူးခဲ့ပြီးတော့လက်ရှိထိလည်းအနုပညာလှုပ်ရှားမှုတွေဆက်လုပ်နေဆဲဖြစ်ပါတယ်ထိစအခွင့်အရေးလှုပ်ရှားသူတူဖြစ်ပြီးတော့တသက်လွတ်စားသုံးသူဖြစ်ပါတယ်အဲ့ဒီလိုတသက်လွတ်စားဖို့အတွက်ဆုံးဖြတ်ခဲ့တာဟာသူမဘဝမှာလှုပ်ခဲ့တဲ့ဆုံးဖြတ်ချက်တွေထဲကအကောင်းဆုံးဆုံးဖြတ်ချက်ဖြစ်တယ်လို့ပြောခဲ့ပူပါတယ်မကြာခဏဆိုသလိုပဲတိရစ္ဆာန်အခွင့်အရေးနဲ့ပတ်သက်လို့ထုတ်ဖော်ပြောကြားလေးရှိသလိုကမ်ပိန်းတွေမှာလည်းပါဝင်လှူရှာသူဖြစ်ပါတယ်။လက်ရှိမှာလည်း Animal Asia Foundation ရဲ့ Ambassador ဖြစ်ပါတယ်။အခြေအနေနဲ့ပတ်သက်လို့တော့2009ခုနှစ်မှာစီးပွားရေးလုပ်ငန်းရှင်တူနဲ့တွေ့ခဲ့ပါတယ်။2014ခုနှစ်မှာတော့ Stalker ဆိုတဲ့ဇာတ်လမ်းတွေမှာသူနဲ့အတူတူတွေ့ဖက်တရုတ်ဆောင်နဲ့ချစ်ကြိုက်ခဲ့ပြီးတော့ဆက်ဆက်ခဲ့ပြီးမြေ2019ခုနှစ်မှာလမ်းခွဲခဲ့ပါတယ်။ဒါတော့ပြည်သက်တွေရဲ့အားပေးချစ်ခင်မှုကိုအပြည့်ရရှိနေတဲ့မင်းသမီးကြီးမက်ကီကျူနဲ့ပတ်သက်လို့စိတ်ဝင်စားစရာကောင်းတဲ့အချက်တွေကိုမျှဝေပေးခဲ့တာဖြစ်ပါတယ်နော်။နောက်လာမယ့်စေရုကြောင့်အစီအစဉ်မှာဆိုလို့ရှိရင်လည်းတခြားစိတ်ဝင်စားစရာကောင်းတဲ့အနုပညာရှင်တွေရဲ့အကြောင်းကိုဆက်လက်ဖော်ပြပေးသွားမှာမလို့ဆက်မတိရှိအားပေးကြပါအောင်ရှင်။ဒီစေရုအကြောင်းနဲ့ပတ်သက်လို့အမားတွေပါတော့မယ်ဆိုလို့ရှိရင်လည်းသိခံနားလည်ပေးပါလို့တောင်းဆိုချင်ပါတယ်။နောက်အစီအစဉ်တွေမှာအများကြီးတိုးစားပေးသွားပါအောင်မယ်။ကျေးဇူးတင်ပါတယ်ရှင်။